ကျောက်ကြီးမြို့နယ်အတွင်းကဒေသခံတွေရဲ့လေယာဉ်မြေတွေပေါ်မှာခဲမဖြူဖြိုင်းတဲ့တပ်ထုဆန်းသက်ဒုဗောက်ခွင့်ပြုလိုက်တဲ့အတွက်ကျောက်ကြီးဒေသဖွံ့ဖြိုးရေးစောင့်ကြည့်ရေးအဖွဲ့ကဥဆောင်ပြီးကန့်ကွက်ကြတဲ့သတင်းကိုဒေါက်ခင်မင်းစော်ကပေးပို့ထားပါတယ်။ကျွန်တော်တို့သည်ကျွန်တော်တို့သည်အခြားနေရာသို့အခြားနေရာသို့ပြောင်းရွှေ့သွားရခြင်းမှာပြောင်းရွှေ့သွားရခြင်းမှာကင်းဝေးပါစေ။ကင်းဝေးပါစေ။ကျောက်ကြီးမြို့နယ်ဆက်လက်ကျွေးရအောင်စုနော်ဘယ်ကျွေးရကဒေသခံတွေရဲ့မင်းမြေအိက8300ကျော်ပေါ်မှာရင်းနာဆိုင်ကောင်းမြတ်ကျွန်းနဲ့စိုးနယ်ဖြိုကွန်မတီလီမိတက်တို့ကိုခဲမဖြူတဲ့အဖြိုင်နဲ့တန်တက်တူဖောက်ခွဲပြလိုက်တဲ့အတွက်အခုလိုကက်ကွက်စူတောင်းပွဲပြုလုပ်နေကြတာပါ။အင်းကျွန်တော်တို့ကသွားတော့လို့ချင်းဆိုတာရောင်းကုန်လုံးဝမဟုတ်ဘူး။မြေဆိုတာဆိုးကျိုးတွေဆိုတာကကျွန်တော်တို့ဒေသခံတွေရဲ့အသက်မွေးဝမ်းကြောင်းဖြစ်တဲ့တောင်ရံလုပ်ငန်းခြံမြေလုပ်ငန်းပေါ့နော်ဥယျာဉ်ခြံလုပ်ငန်းနောက်ပြီးတော့ဒီအောက်ဖက်မှာဆိုလို့ရှိရင်ဒီရေချောင်းကိုအမြင်ပြုလို့နေတဲ့ကြေးပါတော်တော်များများပါဆိုလို့ရှိရင်ဆက်ပြူးရင်းနဲ့အသင်မွေးဝမ်းကြောင်းပြုတဲ့အတွက်ဒီရေဆိုးရေညစ်တွေဆင်းလာမယ်ဆိုလို့ရှိရင်တို့တို့အတွက်ဆိုးကျိုးတွေအများကြီးရှိလာမယ်နော်ဒီရေနဲ့ပတ်သက်ပြီးတော့အဲကြောင့်ကျွန်တော်တို့ကတို့တို့အတွက်ဆိုးရေပြီးတော့ဒါတွေကိုလည်းချက်ချင်းကျောက်ကြီးဒေသဖွံ့ဖြိုးရေးတောင့်ကျင်ရေးအဖွဲ့ကဥဆောင်ပြီးဂျွန်လ5ရက်နေ့မနေ့ကနော်ဘယ်ကျေးရာဒေသခံတွေနဲ့အတူကြောက်ပုံစုတောင်းပွဲပြုလုပ်ခဲ့ကြပါတယ်။စုတောင်းပွဲမှာရွာသားတွေကစုတောင်းသံဆက်ချက်ကိုကရင်မြန်မာနှစ်ဘာသာနဲ့ရွတ်ဆိုစုတောင်းခဲ့ကြပြီးကြောက်တုံးတွေမှာကိုစားပြုနယ်မြေတွေရေးထိုးကစုပုံထားကြတာပါ။အင်းကျွန်တော်တို့ကသဘောပေါက်ဝင်ချင်းဆိုတာရောင်းကုန်လုံးဝမဟုတ်ဘူး။မြေဆိုတာရောင်းကုန်မဟုတ်ပါဘူး။ကျွန်တော်တို့ရဲ့အမှုပညာဖြစ်တယ်၊သမိုင်းဖြစ်တယ်၊ကျွန်တော်တို့ရဲ့တန်ဖိုးထားရဖြစ်တယ်ဒါဒီကျွန်တော်တို့ရဲ့အသက်မွေးဝမ်းကြောင်းလည်းဖြစ်တယ်ကျွန်တော်ရိုးသားသားတိထောက်တိဆောက်မှုနေခဲ့တဲ့ဘဝတွေလည်းဖြစ်တယ်ကျေးဇူးပြုပြီးပြောချင်တာကျွန်တော်တို့ရဲ့ဘဝတွေကိုမဆက်ပါနဲ့ကျွန်တော်တို့ရဲ့အနာဂတ်တွေကိုမဖျက်ဆီးပါနဲ့ဘယ်စီမံကိန်းပဲဖြစ်စီပါနော်ကျွန်တော်တို့လက်ရှိမြန်မာနိုင်ငံမှာကျင့်သုံးနေတဲ့ကျွန်တော်ဥပဒေတွေမိဥပဒေတွေရအောင်တတိယဥပဒေရအောင်သူကဒီမံကိန်းတစ်ခုလုပ်တော့မယ်ဆိုဒေသခံတွေကိုချောင်းကြရတယ်ဒေသခံတွေကခွင့်ပြုချက်ကိုယူရတယ်အဲကျွန်တော်ကြားသည့်လောက်ကဒီကုမ္ပဏီတွေဒေသခံတွေခွင့်ပြုချက်ကိုလည်းလုံးဝမယူဘူးအဲ့တော့ကိုယ်လေးမြင်တာမူတာဝန်ရင်မူတာဝန်ခံမှုလေကျွန်တော်တို့မရှိဘူးလို့ကျွန်တော်တို့သုံးသပ်တယ်။အဲတော့ဒေသခံတွေအတွက်အကျိုးရှိမဲ့လုပ်ငန်းဆိုရင်ကျွန်တော်တို့လည်းဒါကကျွန်တော်တို့အားပေးရမယ်။နိုင်ငံတော်အတွက်အကျိုးရှိမဲ့ဟာမျိုးဆိုကျွန်တော်အားပေးရမယ်ရှိတယ်။ဒေသခံတွေအတွက်အကျိုးမရှိတဲ့ဟာမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟာကိုကန့်ကွက်သွားမှာ။အဲ့ဒီဒေသကလင်းမြေတွေမှာခဲမဖြူနဲ့ဖြိုင်းတဲ့စက်တက်တူဖွဲ့ဖို့ခွင့်ပြုလိုက်တာကိုဒေသခံတွေမသိရှိခဲ့သလိုတွင်းနေတည်ပြတာလည်းမရှိဘူးလို့ DVB ကပြောပါတယ်။ညီမခင်းစောပါရှင်။